ဒါလေးကတော့တင်မောဒီထောင်းတင်မောဒီတောင်းကိုတက်ချီတောင်းနဲ့ထောင်းလာပါတယ်တက်ချီတောင်းကိုပဇွန်ထည့်လာပါတယ်ဟာဆက်လက်ရက်လေးနဲ့စားမယ်ဒါကတက်ကြောပါခင်ဗျာဒါတော့တင်မောဒီတော့ကိုပဇွန်လေးနဲ့ထည့်လာပါတယ်ရှယ်ဒါတော့ဆက်ရင်တောက်ဖို့အေးဟိုကခလိုက်ပဲတန်လေးနဲ့တင်လာမယ်စားမယ်ဒါကဝက်ခောက်ပါခင်ဗျာဝက်ခောက်လေးပါခင်ဗျာစားကြပါဦးခင်ဗျာဒီမိုဒီထောက်ส้มตำအဲ့တော့ကောင်းရင်စားလိုက်ပါဦးမယ်ခင်ဗျာ